စီလင်းမင်းတို့ငါတို့ပထမဝဲကခြေမထွက်လို့ဒီကဘေးခြေမထွက်လို့ငါတို့ကရှော့ပေးလိုက်တာနောက်ပဲဘွေးကြီးလည်းထွက်တယ်ဆိုတော့ငါတို့ကထုတ်ပလိုက်စီချိုတနာလို့ဗျာခြေကငါညီခေါင်းနေတစ်ချက်လောက်ထိုင်ပြီးပါလားငါညီအင်းတော့ညီမို့ကိုကြီးကျွန်တော်အသက်23ဆိုတော့ကိုကြီးပဲခေါ်ရမှာညီမို့ကိုဒုတိယဝက်လာပြီဗျာဒီတော့ကတော့ပြူလေပူချက်ကအသားလေးမဲပြန် sorry မှတ်မိပါဘူးချစ်တယ်ဘလို့ချစ်တယ်အခုဒီဟာလှုပ်လို့မရဘူးโอเคရပြီအဲလှုပ်တာနဲ့ကျွန်တော်ဆော်ကြည့်နေသူအာယုအနောက်ခံလို့မရချန်တဲ့လူတွေမကြည့်တာပါကျွန်တော်ဆော်တယ်ကိုကြည့်နေဘလို့လူလူကမဟုတ်ဘူးဟောမှာရောက်ရပြီဘယ်နေမှာဟုတ်တယ်ကိုကိုရေကံကောင်းလို့ဟိုဟာအိုက်ဝဲလျှော်ရင်နှစ်ပွဲပေါင်းကို10သိန်းလောက်ပေါက်ပါနှစ်ပွဲလုံးလျှော်ရင်ပြည့်ရပါလားဟုတ်တယ်ဗျာငါလာကတာဟုတ်တယ်မန်လီသားရဲ့အသားမဲရုပ်ဆိုးဒီအပေါ်ကလူတွေပြောတာပါကိုကြီးကကိုကြီးတော့မပါဘူးမနေ့က90မှာ90မှာ90ဟိုပါရတဲ့ကောမရဘူးဗျာဘာတွေနဲ့ကြတော့ပါဝါနဲ့အဆင်မပြေဘူးကပ်ပါဝေးပတ်စင်မှာပြန်လာနေတာအရန်ကိုတီးကြနေတာနော်ခုမှပဲမတန်းဘူးရအဲ့ဒါနည်းနည်းစောင်းသွားတယ်ရကမ်လူပထမဘွဲဘယ်သူနိုင်ပထမဘွဲကဟိုကနေရန်ဘူးလို့ဖျက်ပြလိုက်တာဗျနော်ဘယ်သူမှမနိုင်ဘူးကောက်ရောနေကဝင်းနေနေမဟုတ်လေသူတို့မေသူတို့ကြည့်ရမှာလေဝင်းမကြည့်ဘဲနဲ့မေးကြတယ်ဘယ်သူနိုင်လဲမနိုင်ဘူးပြောလိုက်လေခြေသားဆိုတာခြေများတဲ့ခါမှာအနိုင်ယူတာခြေသားလို့ပြောရှေ့ရှေ့ရှေ့ရခေါင်းနေဖဲပါညာသားလေးတို့မင်းတို့အကြောင်းမရဘူးရမင်းကောမရဘူးလို့မင်းကောဟောကမေးတာရာယူပါဒီလိုရိုက်မှရတယ်ပါပါဘူးဗျာစားပြီခေါင်းနဲ့ဝမ်းလက်ဟာလေဟုတ်တယ်ဗျာတော်တော်ကိုယ်ပဲဝမ်းလက်ပါမဲတီထိုင်ပေးပါမဲတီထိုင်ပေးပါတဲ့ကိုမဲအဲကိုမဲပေါ့နော်ဟေးရရတို့မှာပူတယ်ดูละบาชาดีโลไว้ล้วนไปละเอาอยู่บาเฮ้ลัดดูบาลัดดูบาเอาอยู่บาเอาอยู่บาดูละป่ะ1 2ป่ะโอ1 2เดี๋ยวน้องคณาเลย1 2ป่ะยาอยู่ป่ะเดี๋ยวๆชิงงูนะมาเปียยาอยู่ป่ะดาวเล่เปลี่ยนนี่ลูกป่ะคณาเล่ป่ะถูกป่ะเลยနိုင်လို့မဟုတ်ဘေးကြီးစားပြီလေဟောပါဒူဟောပါနောက်ဆုံးမယ်ရာယူပါဟေးကြားရမှာအားလို့အဲ့တောင်ကြီးဖဲ့လိုက်အေးဟာဒီကဘိုးလုံးဟဲ့ဘူးပဲနဲ့တူပါလားဆရာကြီးဆုံးတူရောပါပဲโอเคเนาะ yes sir ဒီနောက်ပို့ဒီတိုင်းပဲကြီးอ่ะအရှင်ရာယူပါ2 over ကိုမင်းစီဖုန်းဆက်လိုက်လေသူနေပြီးတော့သူဟာ
3 2 1ကောင်နေဒိုးတော့ကွာသိအာယုံမီလာကိုတူမောလို့မစကားလေးသိမပြောနိုင်နော်မိုးမရွာဘူးလားဆိုတော့ဖိုက်တူဟုတ်တယ်ခြေကုန်ပွဲပါဖိုက်တူရှိသွားပြီဗျအိုင်းနေအိုင်းနေအိုင်းအိုင်းနေအိုင်းနေမရှိဘူးလားဆိုအိုင်းနေဟုတ်တယ်နောက်တစ်ပွဲသူတို့ခုနကတော့ကစားသမားနှစ်ယောက်တော့စော်ကြောက်ကြစော်နဲ့သွားတွေ့ပြီးမှပြီးမှလာခတ်ကြတယ်ဟိုတူຢາຢາອັນຖွက်ຖ້າດີໄວ້ພີ່ຈົນເຊົ້າມາໄປແມ່ອັນຖွက်ແດລູດີຄຸນນະເຊົ້າມາຖ້າລະຕືໂບວ້າບໍ່ເວຖွက်ໄປມາປ່ຽນມືຕີໄດ້ດູຊິບາຊາລະຫີດູຊິບາອືກັບລູຊາລະຊາບາຍໍດູປ່ວຍກໍຈ້ອງສຍາແນ່ແນ່ຕາມແມ່ລູຖິນແດບະປະທະມາຈ້ອງສຍາແນ່ແນ່ຊິ່ງວ່າລູຊິບາລະມັດຈ້ອງມາບໍ່ဒီလိုလေဒီလိုလေတော့ဟောရကြည်အဲဒီမက်ဆေ့နေရာဝေးပါဗျကွန်ပါနဲ့သာရေသိန်းပါဟာကြိုက်အဲမန်လီသားတွေအဲ့အရာချစ်တယ်ကွန်စားရင်ရေသိန်းစားလို့ကျွန်တော်ပြေးမှာအာကာပြန်မှာကျွန်တော်တဲ့မဲတဲ့လူရောက်နေရေမဲseven two ပါ two အသေးပါအိုင်မီချန်နယ်ရယူပါရယူပါဟဲ့ဒီတိုင်းဒီတိုင်းတိုက်တော့ဟောဘယ်လိုလဲဟဲ့ two ပါပထမပွဲကကံမလူးနိုင်တာလေဗျ။အာပထမပွဲတွေကကျောင်းစရာနိုင်ရမယ့်နေသားတွေရှိတယ်။ကျောင်းစရာပွဲကြီးတွေမတိုးတာလည်းပါတယ်။ကြီးကတော်တော်များတယ်နော်ဦးဇေ။ဘာဖြစ်လို့လဲဆိုတော့ဒီကြီးကမြန်မာတပီလုံးကတန်ဃာတော်တွေကိုစွန့်ကပ်ရင်တော့အဲ့တော့ကုန်မှာမဟုတ်ဘူး။ဒီနေ့ပောက်တဲ့ကြီးကဦးဇေ။ပထမပွဲကျောင်းစရာနိုင်တယ်။ဝတ်သားနေတယ်လေ။ဝတ်သားနေ။တော်တာကကြီးရဲ့စားတာရောက်ပြီးရင်တဝင်းလုံးတိတ်သွားအောင်ငါလုပ်ပေးလိုက်မယ်စစ်82ပါ82ပါမကလေးနားစစ်82မတ်တော်ပြတ်သွားပြီဗျ။အာလူပါ။အာလူပါ။အာလူပါ။ဟေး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 ။ဟေ
ဒူးနိုင်မှာရန်ကုန်ပြောင်းရောက်လို့ကျွန်တော်မတ်မိမယ်မထင်ရဘူးဗျမန္တလေးလာနေတာအသားတော်တော်မဲသွားတယ်30လောက်မဲသွားတယ်သတိနိုင်မှာဝဲကျွန်တော်လည်းဝဲကနောက်မှချက်လိုက်ရင်တော်တော်ကျေသွားမှာဟိုနောက်မှကွက်လက်ရှိရလေအဲ့ဒါတော့တေချာလုပ်လိုက်ရင်ကိုယ်ကမစိုးပါဘူးတော်တော်ကျေမှာဘုန်းနိုင်ပါကျွန်တော်ကတော့ဒီဟိုဟာချင်းဝင်းပိုင်ရှင်ကိုပြောတာဘေးကွက်လက်နှစ်ကွက်လောက်လောက်ဝယ်ထားလိုက်လို့ကျွန်တော်ဟိုဟာပိတ်ဆံထုတ်ပေးမယ်ဆိုတော့သူကဒီဘက်တည်းကဘာမှမရှိဘူးလေဟိုဟာကျူးတွေဖြစ်ပေါ်များ30လောက်ပဲပြေးပြပြဒီဘက်တည်းအကျချင်းဝင်းကျဲကြီးဟိုဟာလောက်ပါမေးရပေးမှာပါဒါကျွန်တော်ပေးပါ तू อ่ะအသေးပါဗျအသေးပါဗျကောင်းကြလေကောင်းပါစော်မဟုတ်ရင်မပြောနဲ့စော်ကော့မတီပဲဖတ်ဆန်းပါဟုတ်လားအခုလည်းမင်းမမရှိဘူးကျွန်တော်လည်းမင်းမမရှိရှိလားဟိုရေးရပြောပါရှိလားလိုက်ထဲမှာရှိတယ်လေဟာကြောက်နေမင်းမကြောက်ရယူပါလိုက်တာသဒ္ဒနာတောင်ကောင်းနေကကြည့်လိုက်လားဗျာတဖြည်းနဲ့ไล่ลาบีกัมบลูไล่ลาบีอตันนี่ไต่นี่บีอตันไต่ยังกัมบลูอ่ํ่ตะลุอตันถั่วลุจิงกัมบลูอ่ํ่นึ่งลุอะล่ะหมัดดาไฟ9มาไฟ9เฮ้ยกะดูเรียกแกล้นเลยดูเรียกแกล้นเนาะดีล่ะกันอ่ะอ้าไม่อยากกูไล่ดาเลยโนNice ba, sao chứ nice ba. Nè bố ảnh chỉ bị la, rồi bản hán mà ảnh nó lông chỉ đấy, nó. Bản hán nguyên nam mía yak quẹt mà. Chị tao nhà đấy. Ya lu ba, ya lu ba, hey.是奶吗？怎么过没吧？别。没得病。7 9 9ไล่ล่ะพี่อ่ะมันก็ปีอ่ะกาเนี่ยเนี่ยปูอ่ะเยอะแยะดิเนี่ยปูเลยเราก็ยางกงเปลี่ยนเราก็สอดิ่มัดมีมาหมดแล้วยกยี่ตาเปียงว่ะคุณเนี่ยมันก็จังเออไอ้9ล่ะหรอไอ้9มา1 more เนี่ยมาเลยก็50 47ป่ะပြောပါဘာသာနာ42လမ်းမှာပါဗျသူ့တို့ဘုန်းမလို့လားမမေကုတမ်းမှာကြီးပါတန်းသေးရေမေအဲ့လိုတွင်းနေအဲ့လိုပဲသွားမှာပဲအာတွေ့ရအမေရောက်တော့လေဟုတ်လို့ပဲဆိုရင်မင်းတို့မင်းကတကြမ်းမှန်းလည်းမလောင်မနဲ့လှုပ်ပွဲတွေလို့ပြောရအောင်ငါလိုပဲလှုပ်တော့လှုပ်နေတာပဲညာဘက်ကြရင်မင်းအိမ်ကိုလာခဲ့မယ်လှုပ်ပေးလိုက်မယ်ကိုလေတကြက်တပြားမှမလောင်မနဲ့လှုပ်ပွဲတွေဟုတ်ပါနိုင်အော်ဘလူးပါမပီတာပါဘာအေးအားရရဲ့မနေ့ဖန်ပွဲမင်းတို့ကိုပါအဲကြတော့ဒီပွဲကိုလှုပ်ပွဲလို့ကစားဟိုပြောတဲ့လူတွေလှုပ်ပွဲလို့တော့မင်းတို့နဲ့ပါဆိုင်တယ်မင်းတို့တကြက်တပြားလောင်းတာကိုင်းနေရလူတွေကြိုက်လို့လောင်းတာဒိုင်းမောလူတွေတကြက်တပြားမှမလောင်မနဲ့ဟိုလက်ဖိတ်ဆိုင်ရ Wi-Fi ဖရီးရပြီးတော့လိုက်ရေးနေမင်းတို့မချက်ဘူးလားဟိုမှာနိုင်ပါ။နိုင်ပါ။တပ်ဘလို့မှတ်တော်ပါဘူးဗျာ။မဟုတ်ပါဘူးကျွန်တော်တို့ကစားသမားတွေကတော့
ကစားသမားတွေကတော့ဘယ်လိုပြောမလဲဆိုတော့သူ့ဘောင်လုံးပွဲကစားတာကိုယ်လည်းတစ်ချက်မှယုံတဲ့လူတွေကလောင်းတယ်မယုံတဲ့လူတွေကမလောင်းမင်းတို့တောင်ယုံကြည်ရာကိုးကွယ်နေကြတာပဲသူများကအပြစ်မပြောနဲ့ဟုတ်လားဘာသာတရားနဲ့ပတ်သက်လာရင်မင်းတို့တောင်ဗုဒ္ဓဘာသာထိခင်မခံဘူးခရစ်ယာန်ထိခင်မခံဘူးမွတ်စလင်ထိခင်မခံဘူးအဲ့တော့အဲ့လိုပြောလို့မရဘူးသူဒုတိယကွယ်နောက်ပါတော့သူတို့အနာတောင်းရင်တော့သူတို့တိုင်းမဟုတ်ပါဘူးလေဘယ်လိုလဲအာယုံနောက်တယ်ရှင်းမနေနဲ့ရှင်းမနေနဲ့ဆိုတာကိုရှင်းပြတော့အောင်သူတို့ကဘာနာလဲမှမဟုတ်လေเออครับเฮ้ยยังยิ้มไม่ปลายังอะกูตะโชหลูเนี่ยไอ้หลูบ่โหว่าเตยบ้วยนี่เนบ้วยส่วนลุบ้วยบ่าหลูบอกเลยกองเนี่ยไอ้กองเนี่ยตะเจตะเปียล้องไงหลูล่ะกูมาบอกป่ะล่ะบ้าลุบ้วยลุบတော့มินุเนี่ยบ่าใส่เลยงารู้บ่าลุบ้วยลุบมากว่าแกมินุบ่ามินุล้องดาหลูงารู้ลาตั้นยันตั้นตะเจมันเลยลาไม่ล้องมั้ยเนี่ยไดมอนี่อาช้องนี่อะกูดีบ้วยหลุบ้วยหลุบอกให้ดีกวนเนี่ยหลุดิงารู้กะซาม้าดิงารู้บ้วยเตะๆหลุดิโหลาตัดลุยาเมยจิไลกวนเนี่ยหลุดินัวดิมินุน้ามะเลยเดกองดิเอากูเมมาหมออูลิพยาล้องนี่ปาลาบ่รู้เนาะเออท้าไล่တော့อ่าโหเว้ยบอกให้เลยน้าไม่ท่องกูแหละตะเจตะเปียมันไม่ล้องอะกูล้องเยอะๆหลุดิกวนเนี่ยหลุดิอกงลงเมยจิไลอกงลงดีกวนเนี่ยหลุดิเดียวตะท่องตรุตัดในเนี่ยล้องญาကျွန်တော်တယောက်ပဲသိန်းတရာလောင်းနိုင်တာဒီခွနဲ့ရလူကြီးอ่ะဟောကောင်းမြတ်ရေးမဆဲနဲ့ကွာမဆဲတော့မင်းပြားလိုက်ဆဲရင်ဘန်းနေเนาะမင်းတို့တခြားပြေးမှဆဲရင်လည်းဘန်းနေဘယ်လောက်ရှိသွားပြီအမေနေမတ်တာဝမ်းလက်ပါဝမ်းလက်ပါကျောင်းဆရာမနေ့ကပါပြီအဲ့ကြတော့အဲ့လိုအတန်ထွက်လို့ရှင်ကျောင်းဆရာအမတ်တက်တယ်ငြိမ်သွားရင်ကံဘလူးအမတ်တက်တယ်အဲ့ဒါဟိုကနော်ပုံလေးစီးမြင်ပေါ့ဝမ်းလက်ကျောင်းဆရာတမတ်တက်ပါဟုတ်ပါဘောင်းလုံးဒူးလက်ပါမင်းတို့နားကြီးရင်ဒိုးလိုက်တော့လို့နားကြီးရင်သွားငါအသံမကြရဲ့ငါပြေးမှမကြည့်နဲ့မင်းတို့ဘယ်သူမှဖောင်းတာမဟုတ်ချင်းမွဲလဲကြည့်ရမယ်ငါရဲ့ตาရနာပြောဝဲတန်းကိုလည်းမင်းတို့နားထောင်ရမယ်ချင်းတူပါလက်တူပါဟောပါပါဆယ်မနံပါတ်ပါဆယ်မစနံပါတ်ပါဗျာနော်မကတော့တရားကြည့်နေပါပြီခင်ဗျာငညက်နေဟောတော့ကလိုက်ထဲမှာလို့အပြင်မှာတီတိုတီတိုလှုပ်ပွဲလို့ပြောတဲ့ကောင်တွေကျွန်တော်တို့ခေါင်းထဲမထည့်ပါဘူးပြီးရင်ပိုက်ဆံတကြမ်းမှလည်းမလောင်ဘူးဟိုတကြတပြားလောင်းပြီးတော့အာပြောရဆိုရင်ကျွန်တော်တို့လက်သင့်ခံတယ်အခုဗျာအခုဒီချင်းမွဲကိုကျောင်းဆရာဘက်ကစပွန်ဆာပေးတဲ့လူတွေပြောကျွန်တော်တို့လက်သင့်ခံတယ်ကျွန်တော်တို့ဖြည့်ရှင်းပေးမယ်ဘာမှမဟုတ်ပဲနဲ့ဖင်နေထားရနေတဲ့ကောင်တွေ1 2ပါဗျာအဲကြောင့်အဲကောင်တွေကိုပြောရင်ဒါလှုပ်ပွဲဆော့တော့မင်းတို့ဘာဖြစ်လဲကဲဝေးဗျာမီတူရောပါဘူးမင်းဦးမလေးအမကြီးပါဘူးမင်းဦးမလေးသားတွေချစ်တယ်မတူတော့ပါဗျာတူပါဟောဖဲရဟောပကံအတူဟောလားတူဟောလားဟောညခင်ညပြီလားခင်ညခင်ညပြီခုမှတူပါပဲမန်လေးចောင်းဆရာပါចောင်းဆရာအစ်မဟုတ်ပါဘူးဒီចောင်းဆရာចောင်းဆရာမမွေးခင်တည်းကခတ်နေတယ်ចောင်းဆရာအမတ်တူသွားပြီဗျအဝကဘုံမတူရှိသေးတော့ဟဲ့ဟုတ်တယ်အင်ရှင်ကတော့ကိုးနေသားအားပေးမှာကျွန်တော်တို့ရန်ကုန်ကလာခိုက်ရင်ဟိုကကံဘလူးကိုအားပေးရမှာအင်ရှင်ကတော့ကိုးနေသားပဲအားပေးမှာလေပြီးတော့လောင်းတဲ့လူတွေကကံဘလူးဘက်ကလောင်းတဲ့လူတွေကကံဘလူးဘက်ကအားပေးမှာမန်လေးသားတွေကကံဘလူးဘက်ကလောင်းထားတဲ့လူတွေလည်းရှိတယ်သူတို့လောင်းတဲ့လူတွေကလောင်းနေလောင်းတဲ့ဘက်ကအားပေးရမှာအဲ့ဒါကိုမင်းတို့ကဖင်ကောင်းကျဲနေကြရယ်နော်ကိုးနေသားမှုအားပေးရမှာမရှိဘူးလောင်းသားမှာလောင်းထားတဲ့လူနိုင်အောင်ဟမ်လူနေတယ်လူတူပါပဲ
အဲ့ကြတော့အခုចောင်းစရာဘက်ကအားပေးတဲ့ပြိတ္တာတွေကိုတွပ်ပြောလို့မရဘူး။ဒါသူ့နေကံသူတို့ကအားမပေးရင်ចောင်းစရာမျက်နှာငယ်မှာလေ။မန်လေးចောင်းစရာ။အဲ့ကြမင်းတို့ဖင်သိမ့်မရနဲ့။နော်။ចောင်းစရာဆက်ပဲထိုး။ဒီဘက်မှာလိုက်ပြီးတော့ပြောတာပေါ့။ចောင်းစရာဘုရားမကြိုက်ဘူးဝေးပါလေ။တော့ဖန်ပြန်ပြီး Facebook ကပေးတာကွာ။မန်ကြီး။ဟုတ်ကဲ့ပါကမ္ဘာကြီးအဘိမင်းတို့မန်လေးသားတွေအဘိသားကြရမှာစုမစုညာကိုနေမှာကိုနေသားဒီကောင်လေးတွေဆိုရင်ဒါအဲ့လိုကြေးရည်မခတ်ဘူးအဲ့လိုခတ်တဲ့ချိန်မှာအဘိပါဒါကမ္ဘလူဘက်ကိုနှိမ်ချပြီးတော့ပြောတာမဟုတ်ဘူးကျောင်းစရာဘက်ကလိုက်ပြီးတော့ပြောတာမဟုတ်ကိုနေမှာလာခိုင်းရင်ကိုနေသားအဘိဟုတ်ကဲ့ဂျင်းနေပြီဟဲ့ဟုတ်ကဲ့ဂျင်းနေပြီဟေးဟေးဟေးအဘိုးရလို့ဘူးမကုတ်ဘူးဟာလိုက်နိုင်တယ်ပါပဲသူအသူပါပဲကံဘလူးတော်တော်ကောင်းသွားတာဗျာတော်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 ကောင်းသွားပါလေကွာအဲ့ဒါကြီးနိုင်နေလားမသိဘူးဟေးဇာတာကြီးကဇာတာကြီးကမကောင်းဘူးဟေအမလုံးညံ့သွားတယ်ဗျာဒီလိုဘောမတ်တူပါဗျာဟုတ်တယ်လောက်တာလိုင်းမော်ကံဘလူးကိုအားပေးမန်လေးသားတွေကចောင်းစရာကိုအားပေးဘာဘလောက်မြတ်တာဘူးကောင်းလဲဒါမျိုးတွေကမန်လေးသားတွေကံဘလူးဘက်ကအားပေးအဲ့ဒါကံဘလူးဘက်ကလောင်းထားလို့ပဲကောင်းလို့အားပေးတာမဟုတ်ဘူးနော်ကံဘလူးဘက်ကလောင်းထားလို့တချို့ကကောင်းလို့အားပေးတာပါဆိုတဲ့စကားလည်းတင်မခံဘူးလောင်းထားလို့ကံဘလူးဘက်ကတကယ်ဝါသနာရှင်စစ်စစ်တွေကတော့ចောင်းစရာကိုပဲအားပေးရမှာကိုမင်းနေကောင်းလားနေကောင်းလို့မို့ချင်းမွေးကိုဒီနေ့တနေုံခတ်ပြီးသွားပြီနော်မေးတဲ့ကောင်တွေကလည်းကွာတော်တော်အုံနောက်မရှိတော့နေကောင်းတယ်လေနေကောင်းလို့မို့လိုက်လွင့်နေချင်းလည်းတနေုံခတ်ပြီးသွားပြီမေးတာတခြားမေးပေါ့ကိုမင်းလူလူအောင်နဲ့စင်ပြေလားဘယ်တော့ယူမလဲမမေးဘူးအဲ့မေးကုန်နေကြတာကြားမှလည်းမဟုတ်ဘူးလို့မမေးပါဘူးရာယူပါဒူမကတကယ်ဟိုဟာနှလုံးရောဂါရှိရယ်ပေသွားလို့ရတယ်ဟိုးဒူးအော်ပါပဲဗျာကျောင်းစီအရတော့အချိန်နေမကောင်းစားပစ်တွေတေးတယ်ဘူးဒီမင်းတို့တေးကကြည့်နေရပါပြီဗျာအဲ့ဒါကိုလုံးမယ်ရောရောမထောင်ဟုတ်သူပါသူပါကံလူကခဏလမ်းမရပါဘူးကံလူအောက်ကနေပြီးတော့လိုက်လာတာဗျာတော်တော်လေးသားဖို့ကောင်းတယ်ကစားသမားတွေမှာတချို့ကစားသမားတွေဆိုရင်အဲ့လောက်မှကွာနေလိုက်မကစားတော့ဟုတ်သူပါဟုတ်သူပါဟုတ်သူမလေးဝိုင်းသူပါနေကတော့ဟေးနေကတော့မေပွိုင်း2ပါအတန်ငိန်သွားပြီပွိုင်း2ပါငငငအေးတိုင်2ပွိုင်းမှာစားပစ်သေးတာမဟုတ်2ရောမှာစားပစ်နှလုံးစတိုက်တည်လိုက်တာအဲ့မှာ2ရဲ့ဟိုဟာအခွင့်ရေးတွေကဆုံးရှုံးသွားတာဒီပွိုင်းပါဗျာကျောင်းစရာစားပဲဒီပွိုင်းဟိုပဲအခွင့်ရရပါပြီဗျာနော်စားပဲတလုံးအဆုံးပြည့်ကြည့်ရမှာပဲရာယူပါရာယူပါလေးဒီပွိုင်ဟေးဒီဘက်ကြည့်ရမှာဟောင်းနေကွာဟောင်းနေကွာခင်ညာခင်ညာနေပါပြီ။အာရေကသာပဲကွာ။ဒီတဲ့။ Point 2 Point 2ပါ Point 2ပါ Point 2ပါThank you.
ตู้ป่วยตู้อ่ะไม่ขอไหนน่ะสีกงแท้งกองเนี่ยย้ายขึ้นแล้วสิเราไม่ขอไหนตู้ย้ายขึ้นในเดียวตู้อ่ะเยซวยดินเนี่ยเยซวยดินน่ะเยซวยดินเยกันน่ะตู้อ่ะเยซวยดินเยป่วยตู้ตู้ป่วยจ้องเสียไล่ด่าจ้องเสียไล่ด่าอาบิยามาเน่เนบะกะตู้ป่วยมาကိုရီးယားတော့အသာဖြစ်သွားပြီရန်ကုန်ရောက်လို့ရှင် KTB ကောင်မလေးတွေဟိုကဘုံငင်ချိတ်ထားပါတယောက်ကမုံဘိုးနှစ်သိန်းနေပေးမယ်တယောက်20လောက်ကိုနိုင်ထားတာတော့ဘယ်လောက်လဲနှစ်တောင်ကိုမင်းကတော့ညနေဥဆိုးပါပြီတဲ့ဗျာနော်ညကိုမင်းပါတယ်ဘယ်ရလားအေးဝေးပဲလေစမှုနဲ့ဒီနေ့2 point မှာမခေါ်နိုင်တာစေပြီးတော့ပြလာကံမလို့ကသူလှုပ်ချင်နေနေဟုတ်ပွိုက်ပါပြလာပါဘူးကဟေးဟေးလုံးမယ်မနေ့ကပါထွက်တယ်ဟုတ်ကဲ့ဟောမှန်တာနော်စုံရက်တက်ကိုနှလုံးကနန်းနေရလဲသုံးလုံးထိပ်စီးတွေကလဲမှန်လိုက်တာဗျာဒီခွန်ဟဲ့လေဟုတ်ပွိုက်ပါเดี๋ยวล่ะขอเจ๊งอ่ะดูเบไลน์พูดอ่ะมาญาไลน์ก็ไม่ทูอ่ะควายโหควายโหป่ะควายโหป่ะโอเคจ้องเสียป่วยนี่ดีดีเจ๊เนี่ยจ้องเสียขัดตาดีจะป่วยเว้ยฉิดูเลยเนาะไอ้อะไรนี่แหละกว่าเลยป่ะจุยอ่ะดีกว่าเลยดีกว่าด้วยล่ะเอาดีจ้ะดีจ้ะเลยดีจ้ะนะมา73มาเนี่ยครับลุงนึกว่ามาพี่ป่ะကြောင်းတရားချုံပါပါဗျာကပ်မှုနိုင်တော့ပါဗျာနှစ်ပွဲကိုနေကတော့ပါဗျာတော်တော်လို့မန္တလေးကကြောင်းပြာနေကတော့ပါဗျာအောင်ကြီးတဲ့ဆိုကိုရဘူးပါအဲကြောင်းပြာနေကတော့ပါဗျာကဲပြေးတယ်ဒီတော့ပါပြီခင်ညာဦးတို့တွေပဲဦးတို့တွေကလုံးသားပြေးသွားပါပြီပြေးသွားပါပြီပါသွားပါပြီဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါ